အားလုံးမင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကိုယ့်ကွန်ပျူတာအတွက်လိုအပ်တဲ့ software တွေကို Google မှာရှာပြီးတော့မှဘယ်လိုမျိုး download install လုပ်ရမလဲဆိုတဲ့နည်းလမ်းလေးကိုပြောပြပေးချင်ပါတယ်အဲ့အတွက်ကိုမှ browser တစ်ခုခုရှိရင်ရပါတယ်အဲ့တော့ဒီမှာတော့ကျွန်တော်ဒီ Chrome browser လေးကိုသုံးပြီးတော့ search လုပ်ကြည့်ပါမယ်အဲ့တော့ဥပမာအနေနဲ့ကျွန်တော်ဒီမှာ KM Player software လေးကို download လုပ်ကြည့်အောင်ပါအဲ့တော့ဒီမှာကိုလိုချင်တဲ့ software နာမည်လေးကိုရိုက်လိုက်ပါမယ် KM Player download ပေါ့နော် download ဆိုပြီးတော့ရိုက်လိုက်ပါမယ်ပြီးသွားရင်ဒီမှာဒီ download လုပ်လို့ရတဲ့ link တွေဒီမှာတွေ့ရမယ်ပေါ့နော်အဲ့ဒီထဲကနေကိုအဆင်ပြေတဲ့ link ကနေ download လုပ်ယူလို့ရတယ်အဲ့တော့ပို့ပြီးတော့ save ဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ star ပြထားတဲ့ link တွေကနေဝင်ပြီးတော့ down မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဒါ ready ကောင်းတဲ့ site တွေရဆိုရင်ဒါ save ဖြစ်တယ်ပေါ့နော်โอเคဒီမှာတော့ကျွန်တော်တို့ရဲ့မူရင်း site ဖြစ်တဲ့ဒီ kmplayer.com ကနေပဲဝင်ပြီးတော့ download လုပ်ပြပါမယ် kmplayer download ကိုသွားလိုက်မယ်ပြီးသွားပြီဆိုရင်ဒီမှာသူကဒီမှာကိုရွေးချယ်စရာလေးတွေရှိတယ်ပေါ့နော်အဲ့တော့ဒီမှာmobile app ရှိတယ်ကျွန်တော်တို့ဒီမှာဒါ Apple iPhone တွေအတွက်ရှိမယ်ဒါကျွန်တော်တို့ဒီ Android အတွက်ရှိမယ်ပေါ့နော်အဲ့တော့ဒါတွေကတော့ကျွန်တော်တို့ဖုန်းတွေကနေသူတို့သက်ဆိုင်ရာ Play Store တွေကနေသွားပြီးတော့ download လုပ်ပြီးတော့ install လုပ်ရင်လည်းရပါတယ်အဓိကဒီမှာကျွန်တော်ပြောချင်တာကဒီ laptop PC တွေအတွက်လိုအပ်တဲ့ software တစ်ခုလိုချင်တဲ့အခါမှာဆိုင်သွားပြီးတော့ install လုပ်နေရမျိုးတွေမဖြစ်အောင်ဒီကိုလိုချင်တဲ့ software မှန်သမျှကျွန်တော်တို့ဒီမှာ Google မှာရှာပြီးတော့ download install လုပ်လို့ရမှာဖြစ်ပါတယ်အဲ့အတွက်ဒီမှာဆိုရင်ဒါ PC ဆိုပြီးတော့เนาะ64H ဆိုပြီးတော့ရှိရဲအဲ့တော့ဒါကတော့ဒီ Windows မှာဆိုရင်သူက system type ရှိရဲကျွန်တော်32 bit လားကိုယ့်ရဲ့ Windows က64 bit လားပေါ့เนาะရွေးချယ်ပြီးတော့ download install လုပ်ရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ computer Windows က64 bit လား32 bit လားမကြည့်တတ်သေးတဲ့သူတွေအတွက်လည်းကျွန်တော်ဒီဗီဒီယိုရဲ့နောက်ဆုံးမှာဘယ်လိုကြည့်ရမလဲဆိုတာလေးကိုပြောပြသွားပါမယ်အခုဒီမှာတော့ကျွန်တော်တို့ဒီမှာဒီ Windows ကကျွန်တော်လက်ရှိသုံးနေတဲ့ Windows ကဒါ64 bit processor နဲ့ run ထားတဲ့အတွက်ကျွန်တော်တို့ဒီ PC 64ဆိုတာလေးကို click လုပ်လိုက်ပါမယ်ပြီးသွားရင်ဒီမှာကတော့ဒါ download for KM Player 64H ဆိုပြီးတော့ထပ်ပြီးတော့ click လုပ်ပေးလိုက်ပါโอเคဒါဆိုလို့ရှိရင်ဒီ out down လေးမှာဘယ် out down လေးမှာသူဒီ downloading လုပ်နေရလေးကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီကောင်လေး complete ဖြစ်သွားအောင်ခဏလောက်စောင့်ပေးရပါမယ်โอเคဒီနေထားလေးဆိုလို့ရှိရင်ဒါ software လေး download လုပ်တာဒါ complete ဖြစ်သွားပြီပေါ့နော်အဲ့အတွက်ဒီဘေးကမြားလေးကိုနှိပ်လိုက်ပါပြီးရင် open ကိုနှိပ်ပါမယ်ဒါလေးကခဏ minimize လုပ်ထားလို့ရပြီကြည်ရရှုပ်နေမှာဆိုတဲ့အတွက်အဲ့တော့ဒီမှာဒါကျွန်တော်တို့ဒီinstallation wizard လေးပေါ်လာမယ်ပေါ့နော်အဲ့တော့ဒါလေးကတော့ဘာမှအထူးတလဲရွေးစရာမလိုပါဘူး okay ဒါကတော့အဓိကရွေးချင်တယ်ဆိုတော့language ပေါ့နော်ဘာသာစကားရွေးရတာပါအဲ့တော့ကျွန်တော်တို့ကတော့ဒီ English ကိုပဲသုံးမှာဖြစ်တဲ့အတွက် English ကိုထားလိုက်မယ်ပြီးရင် okay သွားမယ်ပြီးရင်ဒီမှာရှေ့ဆက်သွားဖို့ရအတွက် next ကိုနှိပ်မယ်ပြီးရင်သူ့ရဲ့ဒီ license agreement ဆိုတာရှိတယ်အဲ့ကောင်လေးကို I agree လုပ်လိုက်ပါမယ်ပြီးရင် next သွားမယ်ပြီးရင် install ပေါ့အဲ့တော့ဒီ destination folder ကတော့ကို choose လုပ်ချင်လဲရတယ်ဒီတိုင်းသူ default အတိုင်းပဲသူကတော့ဒီ C program file တွေကို install လုပ်ပေးသွားမယ်ပေါ့နော်အဲ့တိုင်းထားလိုက်လဲရတယ်ဘာမှပြောင်းစရာမလိုပါဘူးပြောင်းချင်တယ်ဆိုတော့ဒီ browse ကနေနှိပ်ပြီးတော့ကို install လုပ်ချင်တဲ့ location တစ်ခုကိုရွေးချယ်သတ်မှတ်လို့ရတယ်ဒါပေမဲ့ default အတိုင်းပဲထားသုံးကြတာများပါတယ် okay ပြီးရင်ကျွန်တော်ဒီမှာ install ကိုနှိပ်လိုက်ပါinstall နှိပ်လိုက်ပြီဆိုရင်ဒီလိုအပ်တဲ့ file တွေကိုသူ့ဘာသူပဲ install လုပ်ပေးသွားမယ်ဒီကောင်လေးကို complete ဖြစ်အောင်စောင့်ပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ software လေးကိုကိုယ့်ရဲ့ computer မှာသုံးလို့ရသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီ KM Player ကတော့ဒါ music တွေဒါเนาะ video တွေဖွင့်ကြည့်တဲ့ဒါ application တစ်မျိုးပေါ့နော်အဲ့တော့ဒီဥပမာလေးအတိုင်းပဲပေါ့နော်တခြားကိုလိုချင်တဲ့ software တွေရှိတယ်ဆိုရင်ဒါအလွယ်တကူပဲ Google မှာရှာပြီးတော့မှ download install လုပ်လိုက်လို့ရပါတယ်ဒါကတော့အခုပြောသွားတဲ့နည်းလမ်းလေးတော့ကျွန်တော်တို့ဒီ free version software တွေအတွက်ဒါ install လုပ်တာပေါ့နော်ပြီးရင်ဒါ finish လုပ်လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ KM Player software လေးသုံးလို့ရသွားမှာဖြစ်ပါတယ် okay ပါနောက်တစ်ခုကကျွန်တော်တို့ဒီကိုယ့်ရဲ့ computer ကဒီ Windows ကပေါ့နော်ဒီ64 bit လား32 bit လားဆိုတာကိုကြည့်တဲ့နည်းလမ်းလေးကို
ပြောပြပါမယ်အဲ့တော့ကျွန်တော်တို့ဒီ run ဘောက်ကနေသွားရင်လည်းရတယ်ဒါပေမဲ့မှတ်ရတာရှုပ်တယ်ပေါ့နော် comment မှတ်ရတာရှုပ်တယ်ဆိုအလွယ်ဆုံးနည်းလမ်းလေးကိုပြောပြပါမယ်အဲ့တော့ကျွန်တော်တို့ဒီမှာခဏလေး icon တွေကိုခဏကျွန်တော် show လိုက်ပါမယ် Okay ဒီမှာကိုယ့်ရဲ့ computer မှာဒီ this PC ဆိုတာလေးရှိလိုက်မယ်အဲ့တော့ဒီမှာဒါ Windows 7ဆိုရင်တော့ my computer ပေါ့နော်ဒီ Windows 8 10 11နေမှာတော့ this PC ဆိုပြီးတော့သူပြောထားတယ်အဲ့ဒီ icon လေးပေါ်မှာ right click ထောက်ပါမယ်ပြီးရင်အောက်ဆုံးမှာရှိတဲ့ properties ကိုသွားပါ properties ကိုသွားလိုက်လို့ရှိရင်ဒီ computer ရဲ့ဒီ business information ကိုဒီမှာတနည်းအားဖြင့်ဒီ device specification တွေဒီမှာကြာလာလိမ့်မယ်အဲ့တော့ Windows 7မှာဆိုရင်တော့ business information ဆိုပြီးတော့ဒီမှာတွေ့ရလိမ့်မယ်ဒီမှာတော့ကျွန်တော်တို့ device specification ဆိုပြီးတော့ Windows 11မှာတော့ဒီတိုင်းလေးပြထားတယ်အဲ့တော့ဒီမှာအဓိကပြောချင်တာကကိုယ့်ရဲ့ Windows က software တွေ install လုပ်တဲ့အခါမှာသိရမှာ32 ဘက်လား64 ဘက်လားဒါသိဖို့လိုတယ်အဲ့ဒီဘက်မှာကြည့်ရမလဲဆိုရင်ဒီနေရာလေးကိုကြည့်ပေးပါ system type ဆိုပြီးတော့ဒီမှာပြထားတာတွေ့ရပါလိမ့်မယ် system type 64 bit operating system ပေါ့အဲဒါဆိုလို့ရှိရင်ကိုယ့်ရဲ့ Windows ကဒါ64 ဘက်ကိုတုံးထားတယ်ဆိုတာသိနိုင်ပါတယ်အဲ့အတွက် software တွေ download install လုပ်တဲ့အခါမှာကိုယ့်ရဲ့ Windows နဲ့ကိုက်ညီတာကိုဒါရှာပြီးတော့မှ install လုပ်ပေးလို့ရပါတယ် Okay ပါဒါဆိုလို့ရှိရင်ကွန်ပျူတာအတွက်လိုအပ်တဲ့ software တွေကိုကိုယ်တိုင် Google မှာရှာပြီးတော့မှ download install လုပ်တတ်သွားမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်